ဒီနေ့ကျွန်တော်တို့ရဲ့ဒီအဆင်းပြေတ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 ဲ့ဒီအဆင်း
ဒီကိုဆက်တဲ့ဟာတွေကိုကြတော့သူကမြေကြီးရနေတဲ့စင်ကူးဆက်တဲ့တန်ကောင်းတွေလို့ခေါ်တယ်။အမြေကြီးရတဲ့စင်ကူးဆက်တဲ့ရန်တန်ကောင်းတွေကတော့အဖြစ်များတဲ့တန်ကောင်းတွေပေါ့။အမြေကြီးရတဲ့စင်ကူးဆက်တဲ့တန်ကောင်းတွေကို swine transmitted helminths တွေလို့ခေါ်တယ်။အဲ့ဒီတန်ကောင်းတွေမှာဆိုလို့ရှိရင်ဒီဘူးရာကဖြစ်တော့တန်လုံးကောင်းတွေရှိရင်နောက်တစ်ခါကျတော့အသားတွေကနေပြန်ပြီးကူးဆက်တဲ့တုတ်ပြားကောင်းတွေရှိရယ်ပါးစပ်ကစားလို့ဖြစ်တာပေါ့လေအဲ့ဒါကနောက်တစ်ခါကျတော့ချိတ်တန်ကောင်းတွေ ကြာဖို့တန်ကောင်းတွေနောက်တစ်ခါကျတော့တန်လုံးကောင်အသေးလေးတွေဓာမျိုးလေးတွေရှိတယ်။တန်ကောင်းတွေကတော့တော်တော်များများကတော့ဟိုတိတိတသာသာယောဂရယ်လို့တော့မဖြစ်ဖဲနဲ့လည်းရှိနေနိုင်တယ်။ဒါပေမဲ့လေတန်ကောင်းတွေရဲ့ယောဂလက္ခဏာစိုးရိမ်များတယ်ဆိုတာကကြတော့သူတို့ဘလောက်အများကြီးရှိနေတယ်ဆိုတဲ့အပေါ်မှာမူတည်တာပေါ့။နောက်အဲ့ဒါ mass and volume ပေါ့နော်သူတို့ဘလောက်အများကြီးရှိတဲ့ပုံမူတည်အဲ့ဒီထဲမှာရှိတဲ့တန်ကောင်းတွေထဲမှာဆိုလို့ရှိရင်ဖြစ်များတာကတော့တန်လုံးကောင်းပါအဲ့တန်လုံးကောင်းတွေအများကြီးဖြစ်နေမယ်ဆိုလို့ရှိရင်တော့ဥပိတ်တဲ့အထိဖြစ်နိုင်တယ်ဓမ္မမလို့ရှိရင်လည်းတဖြည်းဖြည်းနဲ့သွေးအားနည်းသွားမယ်ဇာနဲ့နေရာတွေကိုလည်းသူကဖြတ်ပြဲခါကြတော့စီးထွားလာကြတယ်နော်သူတို့ရဲ့ဘဝတန်တရာမှာပေါ့နော်အဲ့ခါကျသူတို့ကအ
ကျွန်တော်တို့ရဲ့ကျန်းမာရေးအတွက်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 ကျွန
န့်ရှင်းမှုပေါ့နော်အင်းသားဆင်းလာပြီးလက်စည်းဓာတ်တွေပါတယ်မလုပ်ဘူးဒါမျိုးတွေဆိုလို့ရှိရင်အစားအသောက်တွေတွေကိုပါသွားမယ်ပါသွားပြီးတဲ့အခါကျအစံလန်းချောင်းတွေကိုပြန်ပြီးတော့သူတို့ရဲ့ဥရေရာရောက်သွားမယ်ရောက်သွားတဲ့အခါကျတော့ရှင်အဲ့ထဲမှာပေါက်ပွားလာမယ်ပေါက်ပွားလာပြီးသူတို့ကခန္ဓာကိုယ်အတွင်းမှာသူတို့ရဲ့လိုအပ်တဲ့ကြီးထွားမှုဖြစ်စင်မှာဆိုလို့ရှိရင်တဖြည်းဖြည်းနဲ့သူတို့ရဲ့လိုအပ်တဲ့နေရာတွေကိုသူရအနေတဆင်ဓမ္မမွေအစံလန်းချောင်းကနေတဆင်လှည့်လည်သွားလာပြီးနေထိုင်ကြရင်တဖြည်းဖြည်းနဲ့သူတို့ကအရွယ်ရောက်လာမယ်ပြန်ရောက်လာတဲ့အခါကျလို့ရှိရင်အစံလန်းချောင်းတွေပြန်ဝင်နိုင်တခါဥတွေကိုဥချကြပြန်နေဥချတဲ့အခါကျရင်လည်းအဲ့လိုပဲမတန်ရှင်းမှုကနေပြီးတဲ့အခါကျတော့မှချားလူကိုဆက်ပြီးတဲ့အခါကျတော့ယောဂပြန်ပွားကုန်တာပါ